ကျွန်တော်မယိုက်ဖြစ်တာ2012လောက်ကပါနော်2012လောက်ကစပြီးမယိုက်ဖြစ်တော့တာမယိုက်ဖြစ်တော့ပဲနဲ့အခုဒီကြားထဲမှာတော့ဟိုကျွန်တော်2018တောင်းอ่ะ2018ဒီကြံပြီးတော့ပေါ့ညမြန်မာညီညီအောင်နဲ့ကျွန်တော်ဒီတိန်ခိုမိုးဆိုတဲ့ရုပ်ရှင်ကားမှာကျွန်တော်နှစ်ခန်းသုံးခန်းလောက်ဝင်ရိုက်ပေးခဲ့တယ်အဲ့ဒီတကားပဲရှိတယ်ဝေးကွက်သွားခဲ့တယ်ဆိုတော့ကျွန်တော်ကဟိုဟာတချင်းခွေလုတ်ဖြစ်တာပေါ့နော်တချင်းခွေလုတ်တော့အာတရုတ်ဆောင်ကနေတချင်းဆိုရဲဆိုရင်ပရိသတ်တွေကအဲ့လိုမျိုးနည်းနည်းပေါ်ပင်လောက်တဲ့ထင်မှာဆိုလို့ကျွန်တော်တေချာလေးလောက်တယ်အဲ့တချင်းခွေကလည်း၄နှစ်ကြာပါတယ်ဒါပေမဲ့ထွက်လာတော့ရဇာလေးလည်းကောင်းပါတယ်ဟိုဒါပေမဲ့ကျွန်တော်ကပထမဆုံးအခွေဖြစ်တဲ့အတွက်ဟိုပရိုမိုးရှင်းအားနည်းသွားတာပေါ့တချို့သိရလူတွေလည်းသိတယ်တချို့မသိရလူတွေလည်းရှိတယ်အဲ့လိုမျိုးဒါပေမဲ့နောက်ပိုင်းတော့ကျွန်တော်အဲ့ဒီတချင်းဘက်မှာပဲဟိုဘာဖြစ်ပို့ပြီးလောက်ဖြစ်နေပါတယ်အာအခွေနောက်အယ်ဘမ်တစ်ခုထွက်ဖို့ကတော့နည်းနည်းတော့လိုပါသေးတယ်ကျွန်တော်ကြားမှာတချင်းလေးရေစုနေတယ်။အာပြီးတော့ဟောပေါ့တပုံးနှစ်ပုံးအဲ့လိုမျိုးလေးဟိုရိုက်ပြီးတော့မှပဲ online နဲ့ရင်တင်ပေးအဲ့လိုမျိုးတချင်းလေးနဲ့များလာတော့မှပဲ album ထုတ်အဲ့လိုမျိုးလုပ်မယ်လို့စဉ်းစားထားတယ်။အမှန်တိုင်းပြောရင်တော့ကျွန်တော်ကတချင်းဘက်ကိုပို့ရိုးတယ်။တချင်းဘက်ကိုပို့ရိုးတယ်ငငယ်ကလေးကပေါ့နော်။ဒါပေမဲ့အဲ့လိုမျိုးတက်ကြီးလာတော့အချိန်မှာအိမ်ရန်လဲ push လုပ်တယ်။ Quran လဲဝါသနာလဲပါတော့အတေးဆောင်ဘက်ကိုအရင်လုပ်ဖြစ်တယ်။အရင်လုပ်ဖြစ်ပြီးတော့မှတချင်းဘက်ကိုလုပ်ဖြစ်တာပေါ့။ကျွန်တော်တို့ဒီမင်းသားမင်းမီးတွေအနေနဲ့တော့မဟုတ်ဘူးကွာနော်ဇက်ဖို့ဆိုင်ရနေအနေနဲ့ကြတော့ကျွန်တော်တို့ဒီဗီဒီယိုလောကလေးရှိနေတာသူတို့အတွက်အစားဝတ်နေရေးလေးတွေအဆင်ပြေတယ်အဆင်ပြေတယ်ဒါပေမဲ့အခုဒီရုပ်ရှင်ပဲရုပ်ရှင်ခေပြန်ကောင်းလာတော့ရုပ်ရှင်လောကအတွက်လည်းကောင်းပါတယ်ဒါပေမဲ့အဲ့လိုမျိုးဒီတချို့ဇက်ဖို့ဆိုင်ရနေအတွက်တော့ဟိုဘယ်လိုပြောမလဲဝင်ငွေတော့နှဲသွားတာပေါ့ဝင်ငွေနှဲသွားတယ်ဟိုတချို့ဆိုဟို၄-၅လရှိလို့ကာတကာမရိုက်ကြဘူးအခုနောက်ပိုင်းကလည်းရုပ်ရှင်တွေကသူတို့အချိန်တွေပေးပြီးရိုက်လာကြတော့ရုပ်ရှင်လောကအတွက်တော့ကောင်းတယ်ဒီဇက်ဖို့ဆိုင်ရာတွေအတွက်တော့အဲ့လိုမျိုးဝင်ငွေတော့နှဲပါသွားတာပေါ့ဟုတ်ကဲ့ကျွန်တော်ကအဆင်ပြေတယ်ဆိုရင်တော့အဲ့လိုမျိုးဟိုကိုနဲ့လဲလိုက်မယ်အဲဂရိုက်တာကိုနဲ့လဲလိုက်မယ်ဟိုကိုလည်းဒီပါဝင်ရတဲ့ဇက်ကောင်တစ်ခုအနေနဲ့ထင်ပေါ်မယ်ဆိုရင်တော့ကျွန်တော်ကရိုက်မှာပါဟုတ်ပထမတစ်ခွေ Hero ဆိုတဲ့ album ထွက်ထားတယ် Hero album မှာတချင်းစလိတ်ပုတ်ပါတယ်ဝိုင်းစုနဲ့တပုတ်ပါတယ်ချမ်းချမ်းနဲ့တပုတ်ပါတယ်ကျွန်တော်ကတော့တယောက်တည်းပဲဆိုထားတယ်ဟိုနောက်တချင်းနေရတော့ကောက်ကိုတယောက်တည်းပဲအရင် run နေရပါတော့เนาะနှစ်ပုတ်သုံးပုတ်လောက်တော့ TVY ကျွန်တော်အချောရေးဆိုဖို့ကြံသေးတယ်အဲ့အရာတွေပြီးသွားတာနဲ့ကျွန်တော်ဟိုဘာပေါ့ MTV လေးပါရိုက်ပြီးတော့အဲ့လိုမျိုးအရင်ဆုံး online မှာတင်ပြီးတော့ဖြန့်မယ်လို့စဉ်းစားထားတယ်ဒုတိယအခွေမထွက်ခင်ပေါ့အဲ့လိုမျိုးတချင်းနေများလာပြီဆိုတော့မှပဲအခွေထွက်မယ်ဘယ်လောက်ကြာအောင်မလဲတော့ကျွန်တော်လည်းမပြောရဘူး